ပရိသတ်တွေအားလုံးပဲမင်္ဂလာပါဘောလုံးမြမာ channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။စေစည်စုအသင်းတို့အတင်းစားခံထားရတဲ့ Spain The Real Madrid အသင်းရဲ့ကွင်းလယ်ပိုချုပ်လူကာမိုဒရီဟာဆိုရင်တော့မော်ဒန်ဘောလုံးလောကရဲ့အကောင်းဆုံးကွင်းလယ်ကစားသမားတွေတွေကတယောက်ပဲဖြစ်ပါရစေ။မိုဒရီဟာကွင်းလယ်တကျောမှာနေရာဆုံးစော်ကားနိုင်စွမ်းရှိပြီးတော့ Toni Kroos, Casemiro နဲ့အတူအတွဲဖက်ညီစွာခြေစွမ်းပြနိုင်ခဲ့သူလည်းဖြစ်ပါရစေ။ ဒီဘက်ကနောက်ပိုင်းမှာတော့မိုဒရီဟာအသက်အရွယ်အရခြေစွမ်းပိုင်းအနည်းငယ်ကျဆင်းလာခဲ့ပေမဲ့ကမ္ဘာကစားသမားတို့အုဖြစ်ဆက်လက်ယှဉ်ပြိုင်နေဆဲပဲဖြစ်ပါတယ်။မိုဒရီနဲ့ပတ်သက်ပြီးပြောစမှတ်အဖြစ်ဆုံးအရာကတော့သူဟာမက်ဆီနဲ့ရော်နယ်ဒိုတို့နှစ်ယောက်အပြိုင်ဆိုင်လွှမ်းမိုးထားတဲ့ဘလွန်ဒီယိုစူပွေးပွဲမှာကြပြတ်ဝင်ရောက်နိုင်ခြင်းပဲဖြစ်ပါတယ်။ဘောလုံးပွဲတွေကို online ကနေ smartphone နဲ့ရှေ့နေစတိုင်ကြကြလောင်းကြေးပါလား။အကမ္ဘာလုံးမှာရှိသမ ्या ဘောလုံးပွဲမျိုးစုံနဲ့ကာစီနိုပွဲတွေကို live live ကြာကြင်လို့စိတ်ချရတဲ့ agent ကိုလိုက်ရှာနေပါလား။ညီမတို့ဘောပဲ7နဲ့ message ပေးပြပါသေး။ စလေးနိုင်အောင်ပိတ်ရမရှိတွန်းကျင်ဝင်တိုင်းတွေနဲ့အကောင်ဆောင်ငွေသွင်းငွေထုတ်ဝဆောင်းမှုတွေကိုအချိန်အကန့်အသတ်မရှိဆောင်ရပေးနေပါတယ်။ဒါကြောင့်မြန်မာ Trotro 7ရဲ့ Facebook Page ကို Like and Share ပဲလုပ်ထားပြီးလူကြီးမင်းတို့သိလို့သမားကိုဖုန်းဆက်ဆိုနိုင်လို Viber ကနေတက်တင်လေးပုံစံပေးမြန်နိုင်ပါပြီ။ Croatia ကွင်းလယ်လူပိုချုပ်လူကာမိုဒရစ်ကို1985ခုနှစ်မှာ Croatia နိုင်ငံက Zaptar မြို့အနီးက Modric စွဲ့ရွာလေးမှာမွေးဖွားခဲ့တာဖြစ်ပါတယ်။ရွာလေးရဲ့နမည် Modric ရဲ့နာမည်ကတော့ Modric မြို့နယ်ရင်းနေရဲ့ရွာလို့အတိတ်ပဲရပါတယ်။ မော်ဒရီရဲ့မိဘနှစ်ပါးစလုံးဟာဆွယ်တာဆက်ယုံမှအလလုကြသူတွေဖြစ်တာကြောင့်မော်ဒရီဟာအဖိုးဖြစ်သူနဲ့တောင်အနေများခဲ့ပါတယ်မော်ဒရီအသက်6နှစ်အရွယ်မှာခရိုအေးရှားပြည်ရင်းစစတင်ဖြစ်ပွားခဲ့ပါတယ်ဒီစစ်ပွဲအတွင်းမှာဆာဗီးယားသူပုန်တွေဟာ မော်ဒရီရဲ့အရော်လေးကိုဝင်ရောက်စီးနင်းခဲ့ပြီးတော့မော်ဒရီရဲ့အဖိုးဖြစ်သူကိုဖန်စီတပ်ဖြတ်ခဲ့ကြပြီးရွာကလည်းမိရှုဖြစီခဲ့ကြပါဗျ။အဲဒီနောက်မှာတော့မော်ဒရီရဲ့မိဘနှစ်ပါးဟာစစ်ပီးရှောင်မြို့အတွက်ဇာတာမျိုးကိုပြောင်းရွှေ့ဖို့ဆုံးဖြတ်ခဲ့ကြပါဗျ။မော်ဒရီတို့မိသားစုဟာတခြားသောစစ်ပီးရှောင်ဒုက္ခသည်နယ်တူဇာတာမျိုးကဟိုတယ်တကူမှခုနှစ်ညကြာအောင်နေထိုင်ခဲ့ကြပါဗျ။ ဒါပဲမဲ့လဲဇာရာမျိုးဟာလဲစစ်ပွဲရဲ့တောင်းမက်ပွဲအထိတ်ထာရုံစိုးတွေကနေမလွတ်မြောက်နိုင်ကြပါဘူးစစ်ပွဲအတွေ့မှာဇာရာမျိုးလေးဟာအကြိမ်ပေါင်းများစွာဘုံကျဲတိုက်ခိုက်ခံရပြီးတော့တနက်တန်နေတဲ့ဘုံခွဲတန်နေဟာလဲနေ့စဉ်၄နေမချားချင်မှအဆုံးဖြစ်ခဲ့ရပါတယ်ဒါကြောင့်မလို့မိုဒရစ်ရဲ့မိဘနှစ်ပါးဟာငယ်ငယ်နုနယ်တဲ့မိုဒရစ်အပေါ်မှာစစ်ပွဲရဲ့အကြီးကျယ်ပြည့်ည့်ည့်တွေမရိုက်ခတ်စေလိုတာကြောင့်တခြားသောစစ်ပေးဆောင်ကလေးတွေနဲ့အတူဘော်လုံးကစားစီခရာကနေမိုဒရစ်ဟာဘော်လုံးနဲ့အဆက်တင့်ထိတွေ့ခွင့်ရရှိခဲ့ပါတယ်ဒါပဲမဲ့လဲ နေရတဲ့မော်ဒယ်ဟာစစ်ပွဲရဲ့အတိတ်အယောင်တွေကနေမလွတ်မြောက်ခဲ့ပါဘူးငွေတဘဝတ်ကြီးကြီးမားမားတည်ရောက်ခဲ့တဲ့ပြည်ရင်းစစ်အကြောင်းကိုမော်ဒယ်ကအခုလိုမျိုးပြန်လည်ပြောပြခဲ့မှုပါ စစ်ပွဲစပယ်တာเนี่ยကျွန်တော်တို့မိသားစုဟာစစ်ပေးဆောင်ဒုက္ခတွေဖြစ်လာပါတယ်။အဲ့ဒီအခြေအနေကကျွန်တော်အသက်6နှစ်သားအရွယ်ပဲရှိပါသေးတယ်။အဲ့ဒီကာလဟာအရန်ကုန်ခက်ခဲကြမ်းတမ်းလွန်ခဲ့ပါတယ်။ဒီဖြစ်ပျက်တွေကိုရှင်းရှင်းလင်းလင်းမှတ်မိသေးပေမဲ့ဒါရီဟာကျွန်တော်မေ့ပစ်လိုက်ချင်တဲ့အရာတွေပြန်မစဉ်းစားချင်တဲ့အရာတွေပဲဖြစ်ပါတယ်။ဆိုပြီးတော့မော်ဒရစ်ကပြောကြားသွားခဲ့ပါတယ်။ ဒီလိုမျိုးခက်ခဲကြမ်းတမ်းတဲ့ငယ်ဘွားဖြစ်ရတဲ့ဟာမော်ဒရစ်ကိုစိတ်ပိုင်းဆိုင်ရာမာကျောမှုတွေကိုပြည့်ရခဲ့ပါတယ်မော်ဒရစ်ဟာစစ်ပွဲရဲ့တန်ရမှုတွေကြောင့်စိတ်ပိုင်းဆိုင်ရာမာကျောလာခဲ့ပေမဲ့သူ့ရဲ့လူငယ်ဘောလုံးသမားဘဝကတော့ညင်းပယ်ခံရမှုတွေနဲ့တာပြည့်နှက်နေခဲ့ပါတယ်စစ်ပီးဆောင်ဒုက္ခတွေတယောက်ဖြစ်တဲ့မော်ဒရစ်ဟာပိန်လီပြီးတော့ရှက်ကြောက်တတ်တာကြောင့်လူငယ်အသင်းနည်းပြတွေဟာမော်ဒရစ်ကိုညင်းပယ်ခဲ့ကြပါတယ် Hajer Split အသင်းရဲ့လူငယ်အကယ်ဒမီဟာဆိုရင်တော့ Modric ရဲ့ခန္ဓာကိုတိစပ်ဖို့ဟာကြက်သားတွေနဲပါတော့တာကြောင့်ဘောလုံးကစားဖို့မဖြစ်နိုင်ဘူးဆိုတဲ့အကြောင်းပြချက်နဲ့ညင်းပယ်ခဲ့တာပေါ့သူတို့ညင်းပယ်ခဲ့တဲ့လူပိန်လေး Modric ဟာတစ်ချိန်မှာဘလွန်တီယောစုကိုသိန်ပိုက်နိုင်ခဲ့တာကြောင့်ဒီလိုမျိုးညင်းပယ်ခဲ့ရခြင်းဟာ Hajer Split အသင်းအတွက်တော့အကြီးမားဆုံးအမှားတစ်ခုဖြစ်ခဲ့ပါဗျ။နောက်ပိုင်းမှာတော့ Modric ရဲ့ဘောလုံးနေပြဖြစ်သူ Tommy Slat ရဲ့ချိတ်ဆက်ပေးမှုကြောင့် Dynamo Zagreb အသင်းမှာလူငယ်ဘောလုံးသမားတစ်ယောက်ဖြစ်လာခဲ့ပါဗျ။ ไดนาโมซากเรตအသင်းကမိုဒရစ်အသက်26နှစ်မှာစာချုပ်ချုပ်ဆိုခဲ့ပါတယ်အဲဒီနောက်မှာတော့ယာတီအနေနဲ့အင်္ဂါထွက်ကစားခဲ့ရပြီးတော့အသက်20အရွယ်မှာไดนาโมซากเรตအသင်းအတွက်စတင်ပွဲထွက်ခွင့်ရရှိခဲ့ပါတယ်မိုဒရစ်ဟာအသက်22နှစ်အရွယ်မှာ derive ไดนาโมซากเรตအသင်းနဲ့အတူခရိုเอရှားပြည်ရင်းသက်ရဲ့အကောင်းဆုံးကစားသမားစုကိုရရှိခဲ့ပါတယ်အဲဒီနောက်မှာတော့ Premier Club Spar အသင်းဟာ लु ကာမိုဒရစ်ကို Club Sanjein တင်းပြောင်းရွှေ့ချိန်ပေါင်68တန်နဲ့ခေါ်ယူခဲ့ပါတယ်မိုဒရစ်ဟာ Spar အသင်းကိုနှစ်ပေါင်း90ကြောင်း ဝင်းนี่ရဲ့ချန်ပီယံလိပြိုင်ပွဲစီကိုပြန်လည်ခေါ်ဆောင်ခဲ့ရမှာအတိတ်ကအခမ်းကဏ္ဍကနေပါဝင်ခဲ့တာဖြစ်ပါတယ်။ 2012ခုနှစ်မှာဆော်ရိန်တော့မိုဒရီဟာစပိန်ရဲ့ရီယယ်မက်ဒရစ်အသင်းကိုပြောင်းရွှေ့ချိန်ပေါင်တန်300နဲ့ရောက်ရှိလာခဲ့ပြီးနောက်မှာတော့ခြေစင်စုအသင်းတောက်ပတဲ့ခြေပွဲတွေဖြစ်လာခဲ့ပါတယ်။မိုဒရီဟာရီယယ်မက်ဒရစ်အသင်းနဲ့အတူချန်ပီယံလိဖလား၄ကြိမ်၊လာလီဂါဖလား၅ကြိမ်နဲ့ FIFA Club World Cup ၃ကြိမ်တို့လိုအ திக အစုဖလားတွေအပါအဝင်တခြားစုပေါင်းများစွာကိုလည်းတိမ့်ပိုင်ရမှာအ धिक အခမ်းကန်နာကနေပါဝင်ပေးခဲ့သူဖြစ်ပါတယ်။ဒါပြင်တူးချင်းစွန်းစိုက်တဲ့အနေနဲ့လဲ UEFA တနစ်တာအကောင်ဆုံးကစားသမားစု fever တနည်းတာအကောင်းဆုံးကစားသမားဆိုးနဲ့ပလွန်ဒီယိုစူရီကိုလည်းရရှိခဲ့ပါတယ်လက်ရှိမှာတော့အသက်35နှစ်ရှိနေပြီဖြစ်တဲ့လူကာမိုဒရစ်ဟာသူ့ရဲ့ကစားသမားပွားအကောင်းဆုံးအခြေအနေကိုကုံလွန်သွားပြီလို့ဆိုနိုင်ပေမဲ့လည်း real madrid ရဲ့အကြီးကစားသမားတပည့်ဆက်လက်တည်ရှိနေစေဖြစ်ပါတယ်လက်ရှိမှာလည်း real madrid အသင်းနဲ့တနည်းစာချုပ်တက်တန်းတိုးထားသူလည်းဖြစ်ပါတယ်စစ်ပွဲရဲ့အစိုးဝရရိုက်ခတ်မှုတန်းကိုကြံ့ကြံ့ခံရတဲ့ဂျီပင်းလာရဲမိုဒရစ်တို့ရောမြခင်းစိမ့်ပေါ်ကအရှင်ပြန်မှုတွေကြောင်မှ ဘောလုံးအသင်းတွေအတိအကျခန့် toán နိုင်ဦးမလဲဆိုတာကိုတော့ဘောလုံးပရိသတ်တွေအနေနဲ့ဆက်လက်စောင့်ကြည့်ရှုစားသွားမှာပဲဖြစ်ပါတယ်။အတိတ်ကြာတခုကတော့မိုဒရစ်ဆိုတဲ့နာမည်ဟာမက်ဆီရော်နယ်ဒိုတို့နှစ်ယောက်တည်းကြီးစိုးထားတဲ့ဘောလုံးဒီောစူပွဲပွဲမှာကြားပြတ်ဝင်ရောက်တိုင်ပိုက်နိုင်ခဲ့တဲ့အူရီတို့ဘောလုံးကစားသမားဖြစ်အမှတ်ရနေကြမှာတော့အတိတ်ကြာပါပဲ။